င်္ဂလာပါရှင်။ဒီတင်းနေမီဒီယာကွန်ရဲ့နဝမီဒီယာ group ရဲ့ podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကတော့တိုင်းဒေသကြီးတွေထဲကဖြစ်ပျက်တွေနဲ့ဆက်စပ်တဲ့ဒီတင်းတွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါတယ်။နဝမီဒီယာ group ရဲ့ podcast လွှင့်ချက်တွေတိုင်းဒေသနဲ့နိုင်တယ်လို့ကြုံလုံးလုံးချားပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရင်းလေးရပါတယ်။ကျမကနူးပါ။ဒီနေ့မှာတင်ဆက်ပေးမယ့်တဲ့တင်ရတော့ PNP ထဲမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးကုန်စည်လမ်းကြောင်းတွေပိတ်ဆို့သွားတာကြောင့်စစ်ပေးရှောင်းတွေအတွက်စာနာရိတ်ခါနဲ့ဆေးဝါးတွေအရေးကြီးကြီးလိုအပ်နေပါတယ်။ PNP ရှိဒေသတချို့မှာအရင်နှစ်တွေကတည်းကစပါးအထွေထွေကျဆင်းသွားတဲ့အတွက်လမ်းမင်းနှစ်မှာစာဝတ်နေရဲ့အခက်အခဲရှိလာနိုင်တယ်လို့ဒေသခံတောင်တူတွေကပြောဆိုလိုက်ပါတယ်။ဖက်စီရမြင့်ချားတဲ့လေရင်မိုးပူမိုးခိုင်တမိုးကို PNP ဥပဒေနဲ့အညီအရေးယူဆောင်ရွက်နိုင်ဖို့ဆက်လက်လှုပ်ဆောင်သွားမယ်လို့ကရနီပီဂျာကာလာအုတ်ချိုရဲ့ကောင်စီ IEC ကထုတ်ပြန်ပြောဆိုလိုက်တဲ့ဆိုတဲ့တဲ့တင်တွေနဲ့အကျိုးအယဝတီချင်းချင်းမှ2023ခုနှစ်မိုးစပါစပါချွန်းနှုံးကပုံမှန်ထွန်းနှုံးရဲ့300ခိုင်နှုံးနီးပါအထိရောကြခဲ့တဲ့ဆိုတဲ့တဲ့တင်ပေးဖို့ချက်ကိုကြားကြရမှာပါအခုတော့တဲ့တင်တွေကိုကျွန်မနဲ့အကျိုးပူပြသားတက်ဆက်တော့မှာပါရှင်ရင်းနှီးပြည်ထဲမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးကုန်စည်လမ်းကြောင်းတွေပိတ်ဆို့သွားတာကြောင့်စစ်ဘေးရှောင်တွေအတွက်စားနပ်ရိက္ခာနဲ့ဆေးဝါးတွေအရေးတကြီးလိုအပ်နေပါတယ်။တိတ်လေလုံးစစ်ဆင်ရေးစတင်ပြီးတော့တိုက်ပွဲတွေကြောင့်ကုန်စည်လမ်းကြောင်းတွေပိတ်ဆို့မှုဖြစ်သွားတဲ့အတွက်စားနပ်ရိက္ခာနဲ့ဆေးဝါးတွေပြတ်ကုန်ပြီလို့ကရင်နီပြည်ဂျာကာလာအုတ်ချုပ်ရေးကောက်စီ IEC အထွေထွေတွေ့ရင်မှုခုပလူတွေကပြောပါတယ်။လက်ရှိကရင်နီပြည်ထဲကိုကုန်စည်စီးဆင်းရလမ်းကြောင်းတစ်ခုဖြစ်တဲ့မိုးပြဲလွိုက်ကော်လမ်းနဲ့တောင်ငူရာတို့လမ်းကြောင်းတစ်ခုလုံးမှာလည်းတိုက်ပွဲတွေဖြစ်ပွားတာကြောင့်လမ်းပိတ်ပြီးကုန်စည်စီးဆင်းမှုတွေလုံးဝရပ်တန့်သွားတာလို့ဆိုပါတယ်။ဒါကြောင့်ဖရူဆူမြို့နယ်အနောက်ဖက်ချမ်းမှာခုလုံးနေတဲ့စစ်ရှောက်ဦးရေ 6,000 ကျော်အပါအဝင်တစ်ထက်မှရောက်ရှိလာတဲ့လိုက်ကော်ကစစ်ရှောင်တွေအတွက်စားနာရိတ်ခပြက်လက်မှုနဲ့ရင်ဆိုင်နေရတယ်လို့စစ်ဘေးရှောင်တွေကိုကူညီပေးနေတဲ့ကယောလူငယ်အစည်းအရုံး KWYO ဖွဲ့တာဝန်ရှိသူကိုမိုက်ကယ်ကပြောပါတယ်။ဖရူဆူမြို့နယ်အနောက်ဖက်ချမ်းဟိုရအုပ်စုတစ်ခုထဲမှာပဲလူဦးရေနေရာ16ဦးအိမ်ထောက်စု56စုထပ်မံရောက်ရှိနေပြီးထပ်ရောက်လာအောင်မဲ့စစ်ရှောင်တွေလည်းရှိနေသေးတယ်လို့ကိုမိုက်ကယ်ကပြောပါတယ်။ဂရင်းနီပြည်ထဲမှာကုတ်စီလမ်းကြောင်းတွေပိတ်သွားတဲ့အပြင်ဖုန်းလိုင်းအင်တာနက်လိုင်းတွေပါမရတော့တာကြောင့်မြေပြင်ကစစ်ရေးအခြေအနေနဲ့စစ်ရှောင်တွေရဲ့အခြေအနေတွေကိုချိန်နဲ့တပြေးညီသိရှိရနိုင်ဖို့အခက်အခဲဖြစ်နေတယ်လို့ကူညီပေးနေသူတွေကဆိုကြပါတယ်။ဂရင်းနီပြည်ထဲကဂရင်းနီတော်လာရေးတပ်ပေါင်းစုနဲ့စစ်ကောင်စီတို့အကြတဲ့လေလုံးစစ်စီတိုက်ပွဲတွေကြောင့်နိုဝင်ဘာလ17ရက်နေ့ကနေ19ရက်နေ့အထိလွိုက်ကော်မြို့ကလူဦးရေ 4,000 ခွဲကျော်စစ်ဆောင်ခဲ့ရတယ်လို့ဂရင်းနီလူခွေရေးကွန်ရက် KHRG ရဲ့စီရင်တွေအရသိရပါတယ်။ဖန်စီရမြစ်ချတဲ့လေရင်မိုးပုံမိုးခိုင်တမိုးကိုဂရင်းနီပြည်ဥပဒေနဲ့အညီအရေးယူဆောင်ရွက်နိုင်ဖို့ဆက်လက်လှုပ်ဆောင်သွားမယ်လို့ဂရင်းနီပြည်ဂျာကာလာအုတ်ချုပ်ရဲ့ကောင်စီ IEC ကထုတ်ပြန်ပြောဆိုလိုက်ပါတယ်။လေရင်မိုးပုံမိုးခိုင်တမိုးကိုဘယ်လိုပုံစံမျိုးနဲ့အရေးယူသွားမယ်ဆိုတာကိုတော့ IEC ရဲ့ထုတ်ပြန်ချက်ချိန်မှာထည့်သွင်းထားတာမတွေ့ရပါဘူး။ဖန်စီရမြစ်ခဲ့တဲ့အသက်60နှစ်အရွယ်လေရင်မိုးပုံမိုးခိုင်တမိုးကိုပိုင်အမတ်လေးညရှင်ငါကျုံဟာတောင်ငိုလေတက်ကဖြစ်ပြီးတွေ့ဖက်လေရင်မိုးဖြစ်သူဘူဇာနေမောင်ကတော့လွမြောက်နေစေဖြစ်ပါရယ်။ဘူဇာနေမောင်ကိုဖန်စီရမိနိုင်ဖို့ရှာဖွေဆောင်ရွက်မှုတွေလည်းပြုလုပ်နေတယ်လို့ IEC ရဲ့နိုဝင်ဘာလ27ရက်နေ့ကထုတ်ပြန်ချက်ချိန်မှာဖော်ပြချပါရယ်။စစ်ကောင်စီလက်ထက်က KAW အမျိုးအစားတိုက်လေရင်တစင်းဟာဂရီနီတော်လိုင်းရေးပူပေါင်းတပ်ဖွဲ့သူရဲ့တံပြတ်ပြီးခတ်မှုတွေကြောင့်နိုဝင်ဘာလ17ရက်နေ့ကပြတ်ကျခဲ့ပြီးလေရင်မိုးနှစ်ယောက်ကထွက်ပြေးလွမြောက်သွားခဲ့တာဖြစ်ပါတယ်။အဲ့ဒီအထက်ကလေရင်မိုးဘူမိုးခိုင်တမိုးကိုနိုဝင်ဘာလ19ရက်နေ့ကဖမ်းဆီးရမိခဲ့ပြီးဥပဒေနဲ့အညီအရေးယူဆောင်ရွက်နေဖို့ဆက်လက်လှုပ်ဆောင်သွားမယ်လို့ IEC ကဆိုပါတယ်။ဂရီနီပြည်ရှိဒေသတချို့မှာအရင်နှစ်တွေထက်စပါးအထွက်နှုန်းကျဆင်းသွားတဲ့အတွက်လာမယ့်နှစ်မှာစာဝတ်နေရေးအခက်အခဲရှိလာနိုင်တယ်လို့ဒေတာခန်တောင်တူတွေကပြောပါတယ်။စဘာအထွက်နှုန်းကျဆင်းတာဟာအရင်နှစ်တွေကထက်ဒီနှစ်မှာမိုးပူများတာကြောင့်ဖြစ်တယ်လို့ဆိုပါတယ်။ဒီနှစ်ထဲမှာမိုးပူများတာကြောင့်စဘာဝတ်ဆန်တွေကျွေပြီးစဘာအဖျင်းတွေသာတီးတယ်လို့ဖရူဆုံမြို့နယ်ထဲကစစ်ဘေးရှောင်ရင်းစဘာစိုက်ပျိုးကြတဲ့အတောင်တူတွေကပြောပါတယ်။ဒါအပြင်ဒီနှစ်ထဲမှာမိုးတီးထန်စွာရွာသွန်းတာကြောင့်နောက်နှစ်အတွက်တူလောင်ထားတဲ့ဆန်တွေလည်းပျက်စီးမှုတွေရှိနေပြီးလာမယ့်နှစ်အတွက်စောင်းဝင်ရဲ့အခက်တွေ့လာနိုင်တယ်လို့ဆိုပါရယ်ဖရူဆိုလိုပဲမိုးပြဲနှမ်းမဲ့ခုတ်ဒီမောဆိုဒီတတ်တကြောမှာစစ်ကောက်စီကတက်ဆွဲထားတာကြောင့်စစ်ဘေးရှောင်တွေတာမကဒေတာခန်တွေကပါလေယာကိုကောင်းမွန်စွာစိုက်ပျိုးခွင့်မရှိခဲ့ဘူးလို့တောက်သူတွေကပြောပါရယ်
ဘလူး6ရဲ့အရှိဖက်မှာတော့အနေငယ်စိုက်ပျိုးခွင့်ရခဲ့ကြပေမဲ့လည်းမူပြဲရေကတာကရေတွေမဆင်မချေလွတ်ချက်တာကြောင့်လည်းစဘာခင်းတွေအများပြားရေမြုပ်ဆုံးရှုံးသွားတယ်လို့ဘလူး6အနီးမှာနေထိုင်တဲ့ဒေသခံတွေကဆိုပါတယ်။တီးနံထွက်နှုတ်ကျဆင်းပြီးအခက်အခဲတွေကြုံတွေ့နေရတဲ့အပြင်လက်ရှိစစ်ရဲအခြေအနေတွေကြောင့်လည်းစစ်ဘေးရှောင်ဥယေပုံများလာတာကြောင့်စစ်ဘေးရှောင်တွေရဲ့စားဝတ်နေရေးအတွက်ကူညီထောက်ပံ့မှုအပိုင်းမှာအခက်အခဲတွေပုံများလာနိုင်တယ်လို့စစ်ဘေးရှောင်ကူညီတူတွေကပြောပါတယ်။တဲ့ဒင်ပေပုတ်ချက်ကိုကြကြရမှာပါ။အေယုတီတိုင်းအတွင်း2023ခုနှစ်မူရတီစပါထရန်နုံကပုံမှန်ထွက်နှုန်းရဲ့30ရာခိုင်နှုန်းနီးပါအကြည့်ရောကြခဲ့တယ်လို့ဒေတာအတွင်းရှိဆန်စပါလုံငန်းလုပ်ကိုင်တူတွေကပြောပါတယ်။တည်င်းအပြည့်စုံကိုတော့ကိုစိုးပွေးရတင်ဆက်ထားပါတယ်ရှင်။အေယုတီတိုင်းအတွင်းကမိုးစပါအထွက်နှုန်းကနေ့စဉ်တအေကစပါတင်50နှုန်းဝင်းကျင်အနည်းဆုံးထွက်ရှိခဲ့ပေမဲ့လည်းအခုနှစ်မိုးစပါထွက်ရှိမှုက14တင်းနီးပါလျှော့ချသွားတယ်လို့တောင်သူတွေကပြောပါတယ်။စပါးစစ်တွေရင်းမဲ့ပြီးရိတ်သိမ်းချိန်နီးလာချိန်စက်တင်ဘာလကုန်ပိုင်းအောက်တိုဘာလအတွင်းနဲ့နိုဝင်ဘာလဆန်းအထိမိုးသည်ထန်စွာရွာခဲ့သလိုရွှေခရုအပြင်ကြွက်ကြိုက်တာတွေကြောင့်အခုလိုအထွက်နှုံလျော့ကျသွားတာဖြစ်တယ်လို့လေက20ကျော်လုတ်ကင်နေတဲ့တောင်သူဦးဆန်ကျော်ကပြောပါတယ်ဒီနှစ်ကတော့နည်းနည်းလျော့တယ်ပေါ့နော်ထွက်နှုံမကောင်းရွှေခရုဖျက်ဆီးတယ်ရွှေခရုတွေဖျက်ဆီးတယ်ပေါ့နော်ထွက်နှုံးမကောင်းဟွာလေကကြီးလည်းတော်တော်ပြည့်စည်းတယ်ပေါ့ပြန်ဆိုင်လို့လည်းမမီဘူးခုနေဦးစဘာရိတ်ချိန်မှာလဲမိုးကဖြက်စည်းတယ်လေမိုးကဖြက်စည်းတော့စဘာတွေလည်းလဲတယ်လဲပြီးတော့ထွက်နှုံးတွေကတေကောက်30ကျော်30လောက်ပေါ့ဒါအပြင်မြို့နယ်၄ခုလောက်ကကြေးလက်ဒေသတွေကလဲတွေမှာလဲမိုးရသည့်အစောပိုင်းကာလကရွှေခရုကြိုက်တာစဘာပင်တွေမဲ့ခါနီးမှာကြွက်ကြိုက်ခံရတာတွေကြောင့်စဘာခင်းတွေပြက်စီးကုန်တယ်လို့တောင်သူတွေကပြောပါဗျ။အဲရွှေခရုကလည်းပြက်စီးတာပြန်ဆိုင်လို့လုံးဝမမီဘူးအဲ့လိုမိုးကြီးတော့ရေတွေကပြေရှမ်းပြီးတော့ရေတွေကပြေရှမ်းရွှေခရုကမနဲ့ကြာမရှိဘူးစိုက်ထားညစိုက်တယ်နှောင်းနေမရှိတော့ဘူးကြိုက်လိုက်တယ်။အဲ့တော့နှစ်ခါသုံးခါလည်းမစိုက်နိုင်တော့ဘူး။အဲအကြောင်းကိုစဘာထွက်နေတာဒီလိုတော်တော်လေးကိုလဲသွားတယ်။တေကောက်ကိုဖျက်မြခြင်း10ကျော်14 15ဒင်းလောက်ကွာဟနေတယ်။မိုးစဘာကကာလာပေါက်စီတင်းတရာကို76သိန်းကျော်ဖြစ်နေချိန်စစ်ကောင်စီကိုတဲရိတ်ခါအတွက်တင်းတရာကို78သိန်းခွဲနဲ့တွင်းချဖို့လဲတက်မှတ်ထားတယ်လို့တောင်သူတွေကဆိုပါတယ်။အဲ့ဒီဈေးနှုန်းနဲ့တောင်သူတွေစီကနေစိုက်ပျိုးထွက်ရှိမှုစပါ65ရာခိုင်နှုန်းကိုဝယ်ယူဖို့တက်မှတ်ထားတာကြောင့်လဲအခက်တွေ့နေကြရတယ်လို့စံစဘာလုပ်ငန်းလုပ်ကင်သူတွေကပြောပါတယ်။မြို့စပါတက်မြေဩဇာနဲ့ပိုးသက်စေဈေးနှုန်းကလည်းအခုနှစ်ထဲမှာ3ဆလောက်ဈေးတက်သွားတယ်လို့ထွန်ရက်ခကောက်ဆိုင်ခဇင်းငါခရိတ်သိမ်းခတွေကလည်းနှစ်ဆစီတက်လာတာကြောင့်မိုးစပါးကຫນွေစပါးအထွက်နှုံးလို့တေကတင်းတရာကျော်မထွက်ဘူးလို့ပသိမ်မြို့နယ်ကတောင်သူဦးမိုးကျော်ကပြောပါတယ်ဒီနေ့တည်အစီအစဉ်ကိုဒီမှာပြရနာမှာဖြစ်ပါလို့ရှင်တိုင်းဒေသတွေထဲကဖြစ်ပျက်တွင်တဲ့ဆက်ဆက်တဲ့တည်င်းတွေကိုတည်င်းနေမီဒီယာကွန်ရက်ဝိုင်းကြော်စားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။တည်င်းနေမီဒီယာကွန်ရက်တည်င်းဌာနရဲ့ပေါ့ကတ်ဆိုရင်ချက်တူနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။